မင်္ဂလာပါရှင်ဤတိန်နိုင်ငံလန်ဒန်မြို့သာသနာရန်တီဝိဟာရ၏အထမအကျင့်မြောက်နှစ်သစ်မင်္ဂလာအတာတကြံပွဲနေစောဆန်စိမ့်လောင်းလူဝဲကြီးကိုမြန်မာတက္ကိ1380ခုနှစ်စန်းနှစ်ရဲ့ခရစ်တက္ကိ2009ခုဧပြီလ18ရက်စနေနေ့မှာလန်ဒန်မြို့မြောက်ပိုင်းပေါ်လင်းနေရှိသာသနာရန်တီဝိဟာရနှင့်စိတ်မက်တီးရီယပ်စ်ဟောရုမှာစီကားတိုင်မြိုက်စွာကျင်းပခဲ့ပါတယ်နည်းနည်းပိုင်းမှာတော့မဟာဆေယသုခအောင်မြင်ချမ်းသာဗုဒ္ဓရုပ်ပွားတော်မြတ်ကြီးနှင့်နဝင်းကြီးအရန်ဗုဒ္ဓရုပ်ပွားတော်180အားအနေကစားတင်ပြီးပြည်တိန်တနိုင်ငံလုံးမှတန်ဃာတော်25ပါးအားနေစွန်းဆက်ကပ်လှူဒန်းကြပါတယ်အဲ့ဒီနောက်ဧပြည့်တန်များကိုလည်းနေ့လယ်စာဖြင့်တီခင်းဧကံကျွေးမွေးခဲ့ပါတယ်နေ့လယ်တနာရီမှာတော့စိတ်မက်တီးရီယပ်စ်ဟောမှာစူပောင်းပိတ်တရားနာယူခြင်းရည်စက်ချအမြပေးဝေခြင်းနဲ့ပိတ္တငါတို့အားဆွမ်းဆန်စင်းများသရာတရားထစ်တန်စွာဖြင့်လောင်းလူကြပါလေဒီပါရောက်မြန်မာလူမျိုးတို့ရဲ့ကြုံတောင့်ကြုံခဲစွန့်လောင်းမွေးကြီးလို့လဲဆိုနိုင်ပါတယ်ရှင်မိသားနေလွမ်းပြည်မြမအရသာစားတော့ကြွေရများကိုတော့ညနေ၄နာရီကစပြီးမြော်တပါပြင်ဆင်ရောင်းချနေကြပါတယ်ရှေပွဲလာများကလည်းသာသနာရန်တီဝိဟာရရံမူဤဖြစ်အာပါရိယဝေယူသုံးဆောင်ကြပြီးကုသိုလ်ပါဝင်ကြပါတယ်တန်ညာညှို့လင့်ဆောင်စားနေကြတယ်။ကျော်ပြင်းရေးအစီအစဉ်ကိုတော့ညနေ9နာရီခွဲမှာစတင်ပါမယ်။ The Knox Theater အဖွဲ့နာမရမြမတီဝိုင်းအဖွဲ့လိုနဲ့မြမကျောင်းသူကျောင်းသားများပူပေါင်းပြီးမြမရွေရာတကြံရင်းအခအလှနဲ့တီးတခြင်းများကို
တင်ဆက်ဖြောပြကြပါတယ်။အစင်လာမပြည့်တဲ့ကျန်တန်ကြများကိုတော့ဘူကျော်စွာနဲ့အဖွဲ့ကပြိတ္တကြိုက်တင်ဆက်ခဲ့ပါတယ Knox Dekita အဖွဲ့မှာ Lead Guitar ကိုသိခတ်သူကတော့ဥကဘာနိုင်ဖြစ်ပါလေ။ကိုအောင်ကျော်က Bass Guitar ကိုသိခတ်ပြီး Rhythm Guitar သိခတ်သူကတော့ကိုရင်မုံဖြစ်ပါလေ။ Drum နဲ့ Percussion ကိုတော့ကိုတန့်စင်ကျော်နဲ့ကိုမျိုးခိုင်တို့ကတီးကြပါလေ။ Keyboard သမားများကတော့ကိုကျော်နီလာနဲ့ကိုမုံလေးတို့ဖြစ်ကြပါလေ။နာအမရမြမတီးဝိုင်းမှာတော့ခြောက်လုံးဘက်ကိုဒေါက်တာဝင်းထွတ်ကတီးပြီးကိုဇော်ဝင်းမောင်ကစီးနေဝါကိုတောင်းဝင်နေပါလေဘုံတို့ကိုတော့ကိုချမ်းမြဆိုးနဲ့ကိုမင်းမင်းတို့ကတီးကြပါလေဖျော်ပြင်းရေးစီစဉ်ကိုမြမရိုးရာဒကြံရင်အစိုးကများနဲ့စတင်ဖွင့်လှစ်ခဲ့ပါလေThank you.
Bye.
Thank you.
Hey, hey, Nui Ma, Nui Ma, I got a little bit of a chance to see you.